Hello မေမင်္ဂလာပါခင်ဗျာ Music Live Channel ရနေပြန်လေးကြိုဆိုလိုက်ပါရခင်ဗျာမြပချမ်းမှာမြင်ရတဲ့အစားအဝါတော့ Car Rental Service ဖြစ်ပါတယ်ခင်ဗျာအခုထပ်ပြီးတော့မြင်တွေ့ရမှာကတော့ Tesla ကားတွေအားသွင်းတဲ့နေရာပဲဖြစ်ပါတယ်ခင်ဗျာအမှန်မြင်တွေ့ရမှာကတော့ cheese လို့ခေါ်တဲ့ချောကလက်တွေထုတ်တဲ့စက်ရုံဖြစ်ပါတယ်ခင်ဗျာအားလုံးကိုနှုတ်ဆက်ပါတယ်ဗျာနောက်ထပ်မတူတဲ့အကြောင်းအရာလေးတွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ် bye bye